วันจันทร์ในประเทศများအလုံးမဲမင်္ဂလာပါရှင်3မိနစ်ကျမ်းမာရေးအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခါမှာတော့ဖြစ်လိဖြစ်တာရှိတဲ့ချောင်းဆိုးခြင်းရက်တန့်သွားစေဖို့အတွက်ဘယ်လိုတွေလုပ်သင့်လဲဆိုတဲ့အကြောင်းအရာလေးကိုပြပြပေးမှာဖြစ်ပါတယ်ချောင်းဆိုးခြင်းဟာတကယ်ကိုပဲကောင်းမွန်တဲ့အရာတစ်ခုမဟုတ်ပါဘူးချောင်းဆိုးခြင်းအဆိုရင်တော့တင့်လေချောင်းကသူ့ကိုရားရစေအရာကိုအလိုအလျောက်တုံ့ပြန်ရှင်းလင်းတဲ့နည်းလမ်းပဲဖြစ်ပါတယ်ချောင်းဆိုးခြင်းကတညာလုံးအိမ်မရဖြစ်စေကရေဘူးရောက်အဖြစ်မတတ်မတာဖြစ်စေနိုင်တဲ့အပြင်တစ်ခါတည်းဆိုဘတော်မှချောင်းဆိုးမပြောက်တော့ဘူးလားလို့တောင်ခံစားရစေပါတယ်ချောင်းဆိုးခြင်းအများစုကကုစရာမလိုဘဲနဲ့သူ့ဘာသာပျောက်ကင်းသွားကြပေမဲ့မပျောက်သေးခင်အချိန်အတွင်းမှာခံစားရခက်ပါတယ်ဒီတော့ဘယ်လိုလုပ်ရင်ချောင်းဆိုးခြင်းအလွယ်တကူပျောက်ကင်းစေနိုင်လဲဆိုတဲ့အကြောင်းအရာလေးကိုပြပြပေးမှာပဲဖြစ်ပါတယ်နံပါတ်1ချက်ကတော့ပြားရည်အနေနဲ့တောက်ပါပြားရည်ကြိုက်သူဆိုရင်တော့ကံကောင်းတာပါပဲပြားရည်ရောထားတဲ့တောက်စရာပူပူလေးကဝေဒနာသက်သာစေနိုင်ပြီးချောင်းဆိုးခြင်းကိုတက်တန်းတို့အချိန်ပိုင်းတွေမှာကုသပေးနိုင်ပါတယ်ရင်နွေးပူပူလေးတစ်ခွက်ဒါမှမဟုတ်လက်ဖက်ရည်ပူပူလေးတစ်ခွက်မှာပြားရည်နဲ့တံမြာရောပြီးတော့တောက်ပေးပါနောက်တစ်ခုကတော့သရွေးဆွတ်ခြင်းကိုလှုံ့ဆော်ဖို့ငုံဆေးပြားတွေနဲ့တကြားလုံးအမာတွေကိုစားပေးပါဗစက်တဲကစိတ်ထွက်တဲ့အရည်တွေနဲ့သရွေးဟာဘလို့ချောင်းဆိုးခြင်းကိုမဆိုရော့စီနိုင်ပါတယ်ဗီတာမင် C စစ်စတာတွေပါဝင်တဲ့ငုံဆေးပြားတွေနဲ့မာကျောတွေတကြားလုံးတွေကသရွေးကိုကူညီနှိုးဆွပေးရဲဒါမှမဟုတ်ဗစက်ထဲမှာစိတ်အထွက်ရည်တွေတိုးများလာစေဖို့ကူညီပေးပါတယ်အိမ်တွင်းဆေးကတော့ချောင်းကြောက်ဆိုးခြင်းအတွက်အထူးအလုပ်ဖြစ်ထိရောက်ပါတယ်ပြီးတော့တင့်ကိုခံအားစနစ်တိုးမြင့်ဖို့နဲ့ရေဓာတ်ဖြစ်တင်မှုအတွက်အရေးများတောက်ပေးပါအရေးမျိုးစုံအထူးသဖြင့်ရေနွေးပူပူချက်စွပ်ပြုတ်နဲ့လက်ဖက်ရည်လိုမျိုးပူပူနွနွအရည်တွေကိုတောက်ခြင်းကဆောင်းဆိုးခြင်းအတွက်နောက်ထပ်ကောင်းမွန်တဲ့အိမ်တွင်းဆေးတစ်မျိုးပဲဖြစ်ပါတယ်ဆောင်းဆိုးနေသူတော်တော်များဟာရေဓာတ်ခန်းချောက်လေးရှိပါတယ်ရေဓာတ်ဖြစ်တင်မှုအတွက်အပြည့်အရည်တွေဟာတင့်ရဲ့ခန္ဓာကိုယ်ရဲ့ခုခံအားစနစ်ကဆောင်းဆိုးခြင်းကိုဖြစ်စေတဲ့ဗိုင်းရပ်စ်နဲ့ရောဂါကူးစက်မှုအရင်းမြစ်ကိုတိုက်ထုတ်နိုင်မှုအတွက်ကိုလည်းကူညီပေးပြီးတော့ဆောင်းဆိုးခြင်းနဲ့အတူအဖြစ်များတဲ့လေကြောင်းနာခြင်းကိုလည်းသက်သာစေပါတယ်ပြီးတော့အလုံးချင်းချင်းကချောင်းဆိုးခြင်းကိုမြင်မြန်သက်သာပျောက်ကင်းစေနိုင်ပါတယ်။အိမ်မှာစားရှိတယ်ဆိုရင်တော့ရေနွေးပူပူလေးတွေကိုစားအနည်းငယ်ထည့်ပြီးတော့အဲ့ဒီစားပြော်ရည်နဲ့အလုံးချင်းပေးပါဒီလိုမျိုးအလုံးချင်းတာကအသက်ရှူလမ်းကြောင်းအထက်ပိုင်းကူးစက်ရောဂါတွေရဲ့ရောဂါလက္ခဏာတွေကိုအားပြော့စေနိုင်ပြီးအဲ့ဒီကူးစက်ရောဂါတွေကိုနေရာထပ်မပြတ်လာအောင်ကာဝယ်တားဆီးပေးပါတယ်။ပြီးတော့ဝမ်းမချုပ်အောင်တတိထားပါတကယ်လို့သင်ကရေနွေးစိန်ခြင်းဒါမှမဟုတ်ရေနွေးနဲ့ရေချိုးခြင်းကိုမွေးလျော်တာကြောင့်ချောင်းဆိုးခြင်းနဲ့ဝမ်းချုပ်ခြင်းတက်တာသွားတာကိုသတိပြုမိဘူးလေဆိုရင်အဲ့ဒီဝေဒနာတွေတက်တာရောပါစေဖို့အတွက်အဆိုတဲ့တန်မိုးကိုသိလောက်ပါပြီဒီလိုရိုးရှင်းတဲ့ချောင်းဆိုးပြောက်စေကိုရေနွေးစိန်ခြင်းရေနွေးနဲ့ရေချိုးခြင်းအဖြစ်ရရှိနိုင်ပါတယ်ဒါကတော့ချောင်းဆိုးရင်အလွယ်တကူပျောက်ကင်းအောင်ဘလို့အိမ်တွင်းမှုနီလန်းလေးတွေနဲ့ပျောက်ကင်းအောင်လုပ်ရမလဲဆိုတဲ့အကြောင်းအရာလေးကိုပြပြပေးခဲ့ရပဲဖြစ်ပါတယ်ရှင်အခုလိုမျိုးအကျိုးရှိစေမဲ့ကျန်းမာရေးဘူးတုတလေးတွေကိုကျမတို့ One Channel ကနေစဉ်ဆက်မပြတ်တင်ဆက်ပေးနေဦးမှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင် One Channel ပရိသတ်များအားလုံးလည်းယောဂဗျာတွေကင်းဝေးပြီးတော့တာယာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်